ကောင်မလေးတို့ရေနှစ်တောင်းဆွန်းဆွန်းနဲ့အညိုရောင်နှစ်ခမ်းနီတထောင်ကိုနှစ်မျိုးဆိုးလို့ရတယ်ပေါ့နော်အဲ့ဒါတော့ misting อ่ะပေါ့နော်အပေါ်ဆွဲလဲ misting အောက်ဆွဲလဲ misting ဖြစ်နေရှေ့စားလဲမနေနိုင်တာနဲ့တစ်ချောင်းဝင်လိုက်တယ်ပေါ့နော်တကယ်ပေါ့နော်နှစ်တောင်းဆွန်းဆွန်းဆိုတဲ့ဈေးနဲ့ကိုမတန်အောင် quality ကအရန်ကောင်းတာပေါ့နော်ပြီးတော့အရန် hot နေတဲ့အရောင်ပေါ့နော်ရှေ့စားဝယ်လိုက်တာ006ပေါ့နော်ရှေ့စားလက်မှာလဲ swatches လေးလုပ်ပြထားတယ်ပေါ့နော်အရောင်ကလေဖြူသူရောညိုသူရောလက်သူအကုန်လုံးနဲ့လိုက်တယ်လုံးဝမျက်စိမိတ်ပြီးတော့ယူလို့ရတဲ့အရောင်မျိုးပေါ့နော်အညိုရောင်ကြိုက်တယ်ဆိုလို့ရှင်ဝယ်တဲ့နဲ့ဒါပေမဲ့သူက long lasting တော့အရန်မဖြစ်ဘူးဆိုးလိုက်လို့ရှင်လဲလေ matte ဆိုမှဟိုလိုမျိုးကြီး6ကတ်သွားမျိုးလုံးဝမဟုတ်ဘူးဂရီပါလိုမျိုးလေးပေါ့နော်အီလေးနောက်တစ်ဖက်ကတော့ရှိစား gloss လေးပေါ့နော်စိုးပြမလို့ပေါ့နော် gloss ကလည်းလေရှိစားတို့တခြားနှက်ခမ်းနေလို့စီးကတ်သွားတာတော့ပြီးအဲ့လိုထမင်းစားရသလိုမျိုးစီးပြန်နေတာမျိုးတော့လုံးဝမဖြစ်ဘူးပေါ့နော်သူ gloss လေးကလည်းလုံးဝ light weight လေးပေါ့နော်ဒါပေမဲ့ရှိစားကတော့သူ့တစ်မျိုးတည်းစိုးရတာပိုကြိုက်တယ် gloss မပါဘဲနဲ့စိုးရတာပိုကြိုက်တယ်ပေါ့နော်2000ဆွန်းဆွန်းလေးနဲ့တကယ်တော့ misting ဆိုတဲ့နှက်ခမ်းနေမျိုးကို2000ဆွန်းဆွန်းနဲ့ရတာဆိုအရန်တန်တယ်ပေါ့နော်ညိုရောင်ကြိုက်တယ်ဆိုရင်မျက်စိမိတ်ပြီးသားဝယ်လိုက်တော့